မင်္ဂလာပါရှင်။တိချလှုပ်ရတဲ့တိုင်းပြည်အဖြစ်အတိမပြုတ်လက်မှတ်ထုခဲ့တဲ့ကရင်ီအမျိုးသားနေအခမ်းနာကိုကရင်ီနေမြေအနံ့ပြာမှာကျင်ပါခဲ့ကြပါရယ်။လက်ပတောင်းတောင်ဂျင်းနီစီမံကဲအနေရှိဂျေးရွာကအရက်သားမအူကိုစစ်ကောင်စီတပ်ဖွဲ့ကတက်ဖြက်ခဲ့ပါရယ်။စစ်အာဏာသိမ်းပြီးတဲ့နောက်မှာဒေတာခန့်ပီတူလူထုတွေအပေါ်လက်အကျဉ်ဖတ်မှုကျူးလွန်ခဲ့တယ်လို့အမျိုးသားညွန့်ညွန့်ရဲ့အစိုးရအန်ယူဂျီကပြောဆိုလိုက်ပါရယ်။ စိုးလာ၂၇ရနေ့မှာကြာရောက်တဲ့၁၄၈ကြိမ်မြောက်ကီနီအမျိုးသားနေ့ကိုကီနီပြည်တွင်းနဲ့ထိုင်းကီနီနေဆက်တွေမှာကျင်းပခဲ့ကြပါတယ်။ဗြိတိရှားအင်္ဂလိပ်နဲ့ဗမာဘုရင်တို့ကကီနီပြည်ဟာတိချာလွတ်လပ်တဲ့တိုင်းပြည်တစ်ပြည်ဖြစ်ကြောင်းလက်မှတ်ရေးထိုးတဘောတူစာချုပ်ချုပ်ဆိုတဲ့နေ့ကိုကီနီအမျိုးသားနေ့အဖြစ်အတိမပြတ်သတ်မှတ်ထားတာဖြစ်ပါတယ်။ကီနီကတိချာလွတ်လာတော့တိုင်းပြည်ငယ်လေးတစ်ပြည်ပါ နာတဲ့တေကကဘာစာမျက်နာမှာရှိခဲ့တယ်အဲဒါကျွန်တော်တို့ကယင်ညိအမြတ်တော်လည်းတောင်းလိုက်နေပြီးတော့1958ခုတေကပေါ့နော်အဲငါတို့ကတိချခဲ့တဲ့ပြစ်ပြစ်ပြည့်ရယ်ဆိုတဲ့အမြတ်နေရရှည်ရမယ်ဆိုတဲ့ဟာကကယင်ညိအမြတ်တော်လည်းတောင်းလိုက်ကနေပြီးတော့ခြံမှာပြတဲ့ဟာဟိုနေစည်နေတိုက်ជីပလာတော့ဗော တိမောစုံမြွနဲ့တနိယာမှာရှင်းပါနေတဲ့အခမ်းနာမှာတော့အမျိုးရာညူရရဲ့အစိုးရအညူကြီးတိုင်ယာဇာတာနဲ့တဘာဝပုံဝန်းကျင်ထိန်ထည်ကြီးဝင်ကြီးဌာနဒုဝင်ကြီးလည်းဖြစ် KNDF ဥက္ကဋ္ဌလည်းဖြစ်တဲ့ခွန်ဘီထူကကီနီလူထုတွေအားလုံးဆုစည်းကြဖို့လိုအပ်တယ်လို့ပြောဆိုသွားပါရတယ်။၁၄၈ကြိမ်မြောက်ကင်းနေအမျိုးရာနေကိုဇောလာ၂၃ရဲ့နေမှာ ကင်နီပြည်တွင်တဲ့ထိုင်းကင်နီနယ်ဆက်ဒုက္ခတဲ့စခန်းအမှတ်တတွေမှာကျင်းပပြုလုပ်ခဲ့ကြပါရယ်ဒီတဲ့တဲ့ကိုကနယဝတီတိုင်းပြည်တဲ့ထဏာကပေးပူထားတာဖြစ်ပါရယ်စကိုင်းတိုင်းရင်းမပင်ခရိုင်စာလင်းချင်းမြို့နယ်ထဲကလက်ပံတောင်တောင်ကျင်းနီစီမံကေအနေရှိမိုးချိုပြင်းမြောင်းချေးရွာကရွာသားတ nu အသက်ခံရတဲ့အပြင်အိမ်ခြေအလုံးကြီးနေရာလောက်လဲမိရှုဖြက်စည်းခံလိုက်ရတယ်လို့ဒေတာခံတွေကပြောပါရယ် အတက်ခံရသူ၂ယောက်ကတော့ကုတင်စိုးအသက်၄၈နှစ်နဲ့ကိုဘွားကြီးအသက်၄၅နှစ်တို့ဖြစ်ကြတယ်လို့ဒိဋ္ဌခံရွာသားတယောက်ကပြောပါရတယ်။သူတို့နေရောင်လုံးဇွန်လ၂၁ရက်နေ့ကဓာတ်နဲ့ခုဖြက်အသက်ခံလိုက်ရတာဖြစ်တယ်လို့ရွာသားတွေကဆိုပါရတယ်။မូចူးပင်မြရွာသားတယောက်ရဲ့ပြောပြချက်အရကုတင်စိုးကလေပေးမှဓာတ်တံရာနဲ့ကိုဘွားကြီးကတော့သူ့ရဲ့လက်ကောက်ဝတ်နှစ်ဖက်စလုံးဖြတ်ပြီးအလောင်းပေါ်မှာနှစ်ဖက်စလုံးတင်ထားခဲ့တယ်လို့သိရပါရတယ်။ ဇေ <krit ic language> ာလာ၂၁ရက်နေ့ကလူနို့ဦးကိုခုတ်တက်သွားတဲ့အပြင်မူကျပြင်းမြောက်ဂျေးရွာကအင်ချေအလုံး၃၀၀ကျော်လောက်ရှိတဲ့အထေကအလုံးရေနေရစုံကိုစစ်ကောင်စီတပ်ကမီးရှို့လိုက်တယ်လို့ရွာသားတယောက်ကပြောပါရယ်စစ်ကောင်စီတပ်ကဇောလာ၂၁ရက်နေ့မနက်9:00အချိန်လောက်မှာလက်ပတ်တောင်းတောင်းဝန်ပောင်းချင်းတီတောင်းစီမံကဲဝင်းအထေကနေထွက်လာပြီးမူကျပြင်းမြောက်ရွာကိုမီးတင်ရှို့ခဲ့တဲ့အပြင်ရွာသား၂၀ကျော်ကိုလည်းဖမ်းဆီးထားခဲ့ပါရယ် လဆန်း၄ရက်နေ့မှာတော့တချို့ကိုပြေလွတ်ပေးပြီးလည်းရောက်တော့ဖန်းစည်းခေါ်ဆောင်ထားခေတာပါမូចိုးပြင်မြောက်ရွာမូចိုးပြင်တောင်ရွာမូចိုးပြင်အလဲရွာတုံးရွာနဲ့ သုံးရွာတို့ကကလေးတူငယ်တွေတက်ကြီးရွယ်အူတွေနဲ့အမျိုးသမီးတွေစုစုပေါင်းလူဦးရေ၂000လောက်ကလည်းကြောက်လန့်ပြီးဘေးလွ يا ကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေထွက်လာတဲ့လက်ပဒေါန်တောင်ဝမ်ပောင်းချင်းပြည်စစ်မှန်ကင်းကိုလည်းဒိဋ္ဌခံ PDF အဖွဲ့တွေကလက်내ငယ်တွေနဲ့လက်လုတ်60မမလက်နက်ကြီးတွေနဲ့တွားရောက်ပိတ်ခတ်ခဲ့ပါတယ် ကျိမ့်ပြီနဲ့တွင်မှာထိုင်းဘက်ကနေတင်တွင်နဲ့လောင်စာစီဇင်းလုံးမြင့်တက်နေတာကြောင့်အယောင်းဆိုင်တွေမှာထိုင်းဘက်ကွယ်ပေါက်စီအတက်ချက်ပေါ်မူတည်ပြီးနေ့တိုင်းဇင်းလုံးအပြောင်းလဲပြုလုပ်သက်မှတ်ရောင်းချနေကြရပါတယ်စစ်ကောက်စီဘက်ကသက်မှတ်ထားတဲ့ဈေးတွေရှိပေမဲ့ဘေဆိုင်ကမှသက်မှတ်ဈေးအတိုင်းမရောင်းနိုင်ကြပါဘူးအဲ့ဒီလိုမရောင်းချရင်အေးယူမယ်လို့ပြောဆိုထားပြီးမဲ့လဲမြေပြင်မှာတော့အေးယူဖို့ခက်ခဲတယ်လို့ဖန်အံမြဝတီကားသေးရင်မောင်းတဲ့ယောက်ကပြောပါတယ် ကရင်ပြည်နယ်ကစီစဉ်အများစုဟာ net600 တက် bgf တက်နဲ့နီးစပ်သူတွေဖွင့်လှစ်ထားကြတဲ့စီဆိုင်တွေများပြီးစီရလည်း bgf gate တွေကတင်တွင်တဲ့အတွက်သူတို့ရောင်းချတဲ့ဈေးအတိုင်းဝယ်ယူသုံးစွဲကြရတယ်လို့အဲဒီဂ ार्ड ရင်မောင်ကစက်ပြောပါဗမာနိုင်ငံမှာအနာဒိန်းစက်ကောက်စီကနိုင်ငံခြား3ဝေဒေါ်လာအတုံးပြုတ်မှုကန့်သက်လိုက်ပြီးရဲ့နောက်ပိုင်းနိုင်ငံခြား5ဝေဒေါ်လာငွေจีนနဲ့ ကုန်တွေဝယ်ယူရတဲ့လောင်စာဆီလုပ်ငန်းတွေအခက်အခဲဖြစ်ပြီးရန်ကုန်မန္တလေးနဲ့အထက်မြန်မာပြည်မြို့ရွာတွေကလောင်စာဆီဆိုင်တွေပိတ်ထားရတဲ့အခြေအနေအထိကျုံတွေ့နေကြရတယ်လို့သိရပါဗျ။ကယင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးဖက်မှာတော့ထိုင်းနိုင်ငံကလောင်စာဆီမောင်းကူဈေးကွက်ကလည်းတင်းကျွန့်မှုတွေရှိနေတဲ့အတွက်ဒေသအတွင်းလောင်စာဆီပြတ်လတ်မှုကျုံတွေ့ရတာမရှိသေးဘူးလို့သိရပါဗျ။ လရှိမှကရင်ပြည်နယ်မြဝတီနယ်ဖအံမြို့ရအပြင်မွန်ပြည်နယ်မွန်လမြိုင်ဖက်အထိထိုင်းဘက်ဈေးပုံမူတည်ပြီးလောင်စာဆီကိုရောင်းချကြရပါတယ်။ဒီတဲ့င်းကိုကရင်တဲ့င်းစင်ကပေးပို့ထားတာဖြစ်ပါတယ်။လမ်းမစုံလိုင်းလာ31ရက်နေ့မှာမိုင်းကြကူမှာ3ရက်3လ3ရက်ကြာအဋိတန်ဝင်တရားကျင့်ကြံအားထုတ်နေတဲ့မိုင်းဖုံးစီရော်ကဂူထွတ်မှာဖြစ်တဲ့အတွက်တန်ငါတော်ရွေနယ်ဘီတူအများပြားကမိုင်းဖုံးစီရော်ကိုကျူးဆွဖို့ပြင်ဆင်နေကြပါတယ်။ မိုင်းဖို့စီရတော့အတင့်တဝင်တရားကျင့်ကြံအားထုတ်နေတဲ့သုံးနှစ်တာကာလတွင်းမှာလေအဲ့ဒီမိုင်းချက်ကူမအများပီတူတွေလာရောက်လဲပက်ခွေမရှိခဲ့ပါဘူးခုဘေယောဂပြန်နတ်လာပြီးတဲ့နောက်လူဒန်းဖို့နေရာတွေတမ်းမြက်ထားတာလေသုံးနှစ်ပြည့်တော့မှဖြစ်ပါတယ်လက်ရှိမှာတော့ခုအတွင်းကလည်းပြန်ထွက်လာမဲ့ဆီရော်ကိုဖူးမြော်နိုင်ဖို့အတွက်အများပီတူတွေလာရောက်မှဖြစ်ပြီးလူစီကားမှဖြစ်တာကြောင့်နေထိုင်စားသောက်သည့်နေရာတွေပြင်ဆင်နေတယ်လို့ အရှင်ညာရတိကမိန့်တော်မူပါれ။မိန်ဖုံးဆီရော်ဟာမိုင်းချက်ကူမှာ2019အပိလ29ရက်နေ့ကနေစပြီး3,300,000ကျားအထိတ်တံဝေတရားကြင်ကြံအာထုံနေတာဖြစ်ပါれ။ဆီရော်တရားကြင်ကြံအာထုံနေတဲ့အချိန်မှလည်းပြီးတူတွေအတွက်မေတ္တာစားဆောင်နဲ့တတိပိစာတွေလည်းရှိခဲ့ပါれ။ ကိုသေးကနေထွက်လာပြီးတော့ဆရာတော်ဟာကုအောက်ဖက်မှာင ਾਇ ချာမြေတတရားပွားပြီးမှမိုင်ဖုံးကိုကြွချီမဲဆိုပြီးစာရေးသားထားတယ်လို့လည်းသိရပါဗျ။ဒီသတင်းကိုရှမ်းတန်တော်ဆင့်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကစ်စံပင်ရဲ့မြစ်ကြီးနားမြို့နယ်တရားရုံမှာတရားဆွေးဆူခံထားရတဲ့ဒေါက်တာအမ်ကိုလာရဲ့အမှုကိုဇွန်လ20ရက်နေ့ကနေမှမြစ်ကြီးနားမြို့နယ်တရားရုံက ခွင်းလုံးကျလုပေးလိုက်တယ်လို့ကချင်အမျိုးသားကွန်ဂရက်ပါတီ KNC ကတာဝန်ရှိသူတူတူကပြောပါတယ်။တာဝန်အမကွန်လာတာဒီနေ့ဒီကြီးနှမြည့်နဲ့တရားရုံးမှာဆွေးထုတ်ထားတဲ့အမှုကနေပြီးတော့မှအမှုခွင်းလုံးကျလို့ပြောပါတယ်။နေပြီးတော့မှဒီဇမ္ပူတိရမြို့နဲ့တရားရုံးကနေဆက်မှတ်ထားတဲ့အဲဒီထောင်တာ905ကကြီးနေထောင်တာညစ်ပေါ့နော်အဲ့ဒါတော့သူကဒီ အဲအဲဒီစီအဲချေအမှုတာကောင်းတဲ့နည်းကိုသူရှင်းရမှာဖြစ်တယ်နိချ ినా တရားယုံကဂွန်းလုံးကျွလွတ်ပြရတဲ့အကြောင်းရဲ့ပတ်တပီးဦးအင်ချိုင်းတော့ဂျာကအခုလို့ပြောပါတယ်အဲအမှုဟိုတခုသဲကိုအပုံမတခုသဲကိုနေရနေရပါပေါ့နော်အဲတစ္ဆန်ဂျာယုံသုံးစီလို့အစ်လာမရှိလို့စ်လာပဲနော်အဲအဲ့လာကြောင့်ဒီအဘဘတွေပြီလို့မဂွန်းလုံးကျွလွတ်မြောက်တယ်လို့ကျော်တို့အဲအဲ့လိုလိုပဲတုံးတာမိဆိုတာလို့ ဒေါက်တာအမ်ကော်လာဟာ2023ခုနှစ်ဩဂုတ်လ25ရက်နေ့မှာနိုင်ငံတော်အကြီးအကျယ်ပြည်စင်မှုပုံမှား9.5ကချင်နဲ့နေပြည်တော်မှာဖန်စီခံခဲရပြီးတရားဆွေးဆူခံထားရတာပါအဲ့ဒီပုံမှားနဲ့အတူမြစ်ချီနာမလည်းမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကဒုဗိုလ်မှူးကြီးတန်ထိုက်ကတရားလူပြုလုပ်ပြီးမြစ်ချီနာမျိုးအမတ်သက်မျိုးမရဲစခန်းမှာပုံမှား9.5ကချင်နဲ့ထပ်မံတရားဆွေးဆူခံထားရဖြစ်ပါ နေပြည်တော်မှာဆွေးဆူခံထားရတဲ့အမှုနဲ့ပတ်သက်ပြီးဇပူတီရီမြို့နယ်တရားရုံးကနေအခုနှစ်မေလ23ရက်နေ့ကထောင်ဒဏ်2နှစ်ချမှတ်ခဲ့ပါဗျစ်ဂျီနာမှာဆွေးဆူခံထားရတဲ့အမှုကတော့꧇လုံကျွတ်လွတ်မြောက်တာဖြစ်ပါတယ် နေပြည်တော်ကနေချမှတ်ခံထားရတဲ့ထောင်ဒဏ်နှစ်နှစ်ကိုပဲမြစ်ကြီးနားမြို့နယ်တရားရုံးရဲ့ဆုံးဖြတ်ချက်အရနေပြည်တော်ကိုပြန်ထွားစရာမလိုပဲမြစ်ကြီးနားမြို့အကျဉ်းထောင်မှာသာပြစ်ဒဏ်ခံယူရမှာဖြစ်တယ်လို့ KNC ပါတီကတာဝန်ရှိသူကပြောပါရစေ။စာအဟာနာသိမ်းပြရဲ့နောက်ပြည်နယ်နဲ့တိုင်းဒေသကြီးတွေမှာစစ်ကောင်စီတပ်ကဒေတာခန့်ပီတုလူထုတွေအပေါ်လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုပေါင်း16ကြိမ်ကျူးလွန်ခဲ့တယ်လို့အမျိုးသားညွန့်ညွန့်ရဲ့အဆိုအရ အန်ယူဂျီယာယီတမဒဒူဝလက်ရှိလာကပြောပါရဲဒီအကြောင်းကိုစုံပွေးရတင်ဆက်ပြထားပါဗျာ29ရက်နေ့မှာကြာရောက်တဲ့အပြပီဆံရလိန်မဲဆံရအချမ်းပဲမူပတ်ပြောက်ရင်းဇီကဝိုင်းစွနေပွဲအဖွဲ့မှစကားမှာအန်ယူဂျီယာယီတမဒကပြောကြားခဲ့တာဖြစ်ပါတယ်ဒီအခြေအနေတွေက2022ခုနှစ်အောက်တိုဘာလကနေ2022ခုနှစ်အပိလာအထိ ခုနလာတာကလာတွင်ဖြစ်တယ်လို့မြို့သားညညရေအစိုးရအန်ယူဂျီယာယီသမ္မတဒူဝါလေရှိလာကပြောပါတယ်။အာနာသိမ့်ပြေနောက်အောက်တိုဘာလကနေနှစ်ထောင့်၂၀၁၀ခုနှစ်ကလာခုနလာကလာအဲ့ဒီမှာမန္တလေးတိုင်းချင်းပြည်နယ်စကိုင်းတိုင်းနဲ့မကွေးတိုင်းတို့မှာတင်းသက်ကောင်တွေတစ်ခါညီပိုက်ဆိုင်ရာအချမ်းဖက်မှုကို69ချိန်ကျွလွန်ခဲ့ကြောင်း မတန်အရသိရပါတယ်တာဟာမတန်တင်လူရတဲ့အမှုဟိုတောင်ပြောတော့ပါမတန်တင်လူရတဲ့အမှုတွေများိုက်ခဲ့ပါတယ်အဲ့ဒီမုခင်းဥမာမြို့သီးပေါင်း69အမျိုးသားဥအပဂျီဒီတိုးနေလူငယ်20ဂျာ5ကောင်စစ်တေရဲ့ငင်းပါ20ချင်းအတ္တမအချင်းချင်းအိုလ်စုပွတ်မဒင်းချင်းချင်းတက်ဖြတ်ခြင်းများကို ကန့်ကဲရပါတယ်။အဲ့ဒီအချိန်မှချင်းပြည့်နယ်တိတိမျိုးနဲ့စကိုင်းတိုင်းမင်းကြီးမျိုးနယ်ထက်ကမြို့သမီးတွေအပေါ်စစ်ကောင်စီတက်က <li> မိုင်းဆန်ရအချမ်းဖက်ကျွလွန့်ခဲ့တဲ့ဖြစ်စဉ်တွေလည်းပါဝင်တယ်လို့ NUG ရာယီတမနာကဆိုပါရယ်။စေအိုချုပ်ရခိုင်စစ်သမားစစ်တက်ကတိုင်းသာပြည်နယ်တွေမှာမြို့သမီးတွေနဲ့ဒီတပ်ကန့်ပြည်သူတွေအပေါ် <li> မိုင်းဆန်ရအချမ်းဖက်မှုတွေကိုလက်ထဲသပွဲအထုံးပြုခဲ့ကြတယ်လို့အခုလည်းဆက်လက်အထုံးပြုနေတယ်လို့ NUG လူခွေရဆိုင်ရဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောပါရယ်။ စစ်တပ်ကလည်းဟိုးရင်တွေကတိုင်းရင်းသားတွေရဲ့ဒေသတွေကိုသွားပြီးတော့ထုံးစစ်စင်တဲ့ချိန်မှာအမျိုးသမီးများကိုလိမ်ပိုင်းဆိုင်ရာစော်ကားမှု license to rape ဗဋိချင်းရဲ့ license သဘောမျိုးတော်ထုတ်ပေးထားတဲ့အနေအထားမျိုးထွက်ခဲ့တဲ့အတွက်ဒီအဆင့်ဆက်ကိုအခုထပ်ပြီးတော့ကျင်းတုံးလာလေတွေ့ရပါတယ်ပြည်တဲ့ကင်းလွန်ခွင့်ရနေသူတွေကိုအပြစ်ပေးအရေးယူနိုင်ဖို့အတွက်ဝိုင်းဝန်းကူညီပေးကြဖို့လဲတောင်းဆိုထားပါတယ်ဂျမတီမှာစစ်ခေါင်စီကချူလို့နေတဲ့မျိုးသမီးတွေအပေါ်အကြမ်းဖက်မှုတွေကိုတကယ်ပဲ ထီထ <ess> ီရောက်ရောက်အပြစ်ပေးအေးအေးယူပြီးပြစ်ဒဏ်ကင်းလို့ခွင့်အလေအထာကိုအဆုံးတက်ဖို့အတွက်နိုင်ငံတကာတရားစီရင်ရေးဤဍေမှာပိုးပြီးတွန်းအားပေးဖို့အတွက်မိတ်ဆွေတို့ရဲ့အကူအညီတွေအများကြီးလိုပါတယ်ပြစ်မှုကျွလွန်သူတွေကပြစ်ပေးအေးအေးယူခွင့်ရချင်းမရှိပဲကင်းလွခွင့်ရနေတာကဒီနေ့အချိန်ထိဖြစ်ပြီးဒီလိုကင်းလွခွင့်ရနေမှုတွေကိုဒီကနေ့ကံလာမအဆုံးသတ်နိုင်ဖို့လှုပ်ဆောင်နေတယ်လို့အန်ယူကြီးယာယီတမနာကပြောပါတယ် အစစ်စင်ကိုကြည့်စုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာဆောက်လျကြည့်စုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စစင်ကိုရင်နာခွင့်ပြုပါရှင်